เพราะว่าทุกบางทีถ้าดูจริงๆนะงามอยู่บ่อยเนาะแล้วก็ยังงามอยู่ลำบากทำไมจะส่งมาสวยบุ้งเงาเป็นยาลีบเป็นยาลีเนี่ยพี่จะส่งมาแล้วจะส่งใช่เนี่ยอ่ะส่งแล้วแต่ผมก็ตื่นไฟจับเนาะอะไรอย่างเงี้ยแล้วทีนี้ก็ดีไซน์อติกลิ้งถั่วได้ขาจ้ะแล้วแต่ชุมงูอ่ะเลยมีโซสักกะนี่แหละประเด็ดดีอ่ะดิชุมงูเนี่ยสุดๆตื่นเส้นจ้ะเลยตื่นถ่ายไปจ้ะเลยสุดแล้วขาจ้ะชุมงูเนี่ยจ้ะอติถั่วดีไซน์ดีเลยเนาะอะคือชุมงูเลือกจ้ะล่ะရှင်ครับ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 အလုပ်လဲလုပ်နေတာအတန်းနဲ့ပေါ့နော်အဲ့လိုပြောရတယ်။ဒါမှမဟုတ်ရတာမရောက်ဘူးပေါ့။ဒါအလုပ်နဲ့ပတ်သက်တာဆိုတော့ရောက်ရှိတယ်။အဲ့ဒါဒီကဒါလေးချစ်တယ်။ချစ်စီရတယ်။ဒီကအယောင်လေးတွေအဲ့လိုအလုပ်လေးအဲ့လိုလေးချစ်တတ်တော်တယ်။ကြောင်ကောင်းစိမ့်လေးစိတ်တော်တော်တက်ကြတယ်။ဒီဟာဒီဟာချစ်နေတဲ့ပုံစံ။ညကတော့ကြာတယ်။ဘောကြတဲ့ဟာဘာလို့မေးလဲဆိုတော့ပြီးပြီပါ့။တိုက်တာထည့်ပေးလိုက်ပါ surprise ။အာစင်နော် Christmas မှာ promotion ရှိရဲ Christmas ဆိုဒီ December လာပေါ့နော်12လပိုင်း23 24 25 30ဇက်တိုက်ကိုသူရဲ့ဆိုင်ကွဲ17ဆိုင်လုံးပြန်ကုန်ရောမန်လီရော17ဆိုင်လုံးမှာစိတ်ကလေးနဲ့ပတ်သက်ပြီးအားလုံး 25% discount ချပေးထားတယ်ပြီးတော့ဟောပြီးတော့ဟိုကန်ဆယ်ပေးနေနေက15သိန်းမှပြည်တာလဲကျွန်တော်တို့ shift clip ပေါ့နော် shift clip လေးကိုလက်ဆောင်ပေးပါမယ်ပြီးတော့သိန်း300တန်သိန်း300ဘူးတန်မှုရှိတဲ့ lucky draw လည်းထပ်မံကန်ဆယ်မှုရှိပါတယ်ပြောမယ်ဆိုရင်ဒီစိတ်နှဲတော့ဆိုတော့ကျွန်တော်တို့တသက်ဟိုဘောအောင်မြင်လာတဲ့ program ပေါ့နော်28နေရှိပါတယ်28နေရှိပြီးပြီးတော့ဟိုဟာစိုင်ခွဲတွေလည်းရန်ကုန်မန္တလေးအားလုံးပေါ့ဆက်စိုင်တော့ရှိတယ်ဟိုအဲ့တော့ဂျုံကြီးစိတ်ချစွာအာမကန်နဲ့ဝင်ဝင်လို့ရပါတယ်28နေပါလို့ဒီဘောလုံးက28နေပဲရှိတယ်နော်ဟုတ်ပါတယ်ဒီကားလေးကကျွန်တော်တွေ့တာကျွန်တော်ရဲ့နုမီယာတက်တဲ့ပြဆောင်ပါပါတယ်ရေတို့ရောရမယ်ဒီကားဒီမဆောက်ဘူးပြတ်ကအကြီးကြောင့်ပေါ့လေဒီကားဒီတိုင်းလဲဆော်ဆော်လေးကိုတွေ့ပြင်သွားတယ်ပြီးတော့ကျွန်တော်ပေါ်ရမတိုင်းဘူးဆက်ပါရေရှိကုန်းလည်းတူပါပဲဒီတမီးစိုးကားရဲ့ပါဟိုရှိကုန်းကဆော်ဆော်မှာဟို character အားလုံးကလည်းအတူတူမှတ်တိုင်ရကြမယ်လို့ထင်ပါတယ်เนาะ CV မှာဆိုလို့ရှိရင်ဒီကားလေးကပုံမှန်မှတ်တိုင်ဟုတ်တယ်เนาะအဲ့လိုကပထမဆုံးမှတ်တိုင်ပဲအဲ့ဒါလေးရတယ်လို့မှအမှတ်တရပါပြီးတော့ဒီကုန်းတော့မှတ်တိုင်လေးဆိုတော့ကျပိတ်သက်ကြီးရင်ထဲမှာမှတ်တိုင်လေးဖြစ်သွားတာဆိုတော့ကုန်းကဝမ်းသာတာပါအကျဉ်းတတ်ပါเนาะအဲ့ဒါလေးဖြစ်သွားတာတကယ်ကြီးသူဖြစ်ပါတယ်ရေးပြော်ရေးကြည့်တဲ့ကြီးရေးချစ်ပါရင်းနဲ့မှတ်တိုင်နေနောက်ထပ်နောက်ထပ်လည်းထူကျင်သေးရယ်เนาะဆက်အားပေးကြအောင်ဟုတ်ပါပါအဲကုန်းကပြောမယ်ဆိုအားလုံးနဲ့ဒီမှာပျော်ဆက်ဆက်နဲ့ပျော်ဆက်ဆက်နဲ့တစ်ချိန်လုံးစနေတော့နေဒီဘုံဘုံအဲ့လိုရှိနေရဆိုတော့လေအဲ့လိုဒါရိုက်တာအစားပြောရယ်မဲမဲဘုံကအစားအဲ့လိုဒီနေရာဆိုဟဲ့တခြားလူပြပြောဟဲ့ညီမမသွင်းဘူးလားဆိုတော့မဟုတ်ဘူး action လို့ online တန်းလဲရှင်ဘောကရှင်ဘောရေးဖြစ်သွားတယ်အဲ့အချိန်မှာဆိုတော့နောက်ဆုံးဟို5431မော်အောင်မချင်းကိုစရင်စရည်ဘေးမှာရှိရလို့နောက်ရနောက်ရအဲ့လိုပြဆက်ဆက်ပြောပြောနေရမှာပြီးွားရတဲ့ဟိုမှာတော့ဘုံမြန်စင်တဲ့တော့ဆိုတော့အရက်လေးရက်လေးကောက်ရက်လေးဆိုလို့ရှင်ရက်ထားရလေးရဲ့ဆိုပြီးတော့ तू ကစထားနောက်တယ်ရိုက်နေနေအဲ့ကျတည်းကရှိလိုက်တာပဲအဲ့မှာ तू ကပြောလိုက်တယ်မင်းက5ယောက်ကြားလို့ online လဲအဲ့ဒါဆိုလေ तू ကမူးမပြတ်ဘူး sorry လို့ပြောမူးမပြတ်ကိုကတော့မူးမရတော့ဘူးမူးတယ်ပဲ तू နောက်တော့ထချင်းထပ်ပြောလို့ပေါ့တော့အဲ့မူးနဲ့ဆက်မရတော့ဘူးကိုကဘလို့မရတော့ तू တော့အောင့်တာပြီးလုပ်ကြည့်နေဟုတ်ကောအောင့်မီလုပ်ကြည့်နေဒါပဲဘလို့မရဘူးတကယ်လားဘလို့မနေလဲတော့ဘလို့မရတော့အဲ့ကြောင့်ရီမီပါရီမီပါကျွန်မအားကြီးနဲ့ဖတ်မိပါတယ်နော်စစောရဲ့စစ်တဲ့သူတွေလည်းနည်းနည်းအဝင်တုံးနေကြတာလေရွှေပုတ်တောင်းမှာရိုးရိုးပြတ်သွားတော့ရိုးရိုးပြတ်သွားတော့ကျွန်တော်ကလည်းအဲ့အာကြီးကိုရိုးရိုးပြောတော့ဘုံဘုံအာကြီးနဲ့ပြောတာပြောနေတာဆိုတော့အာကြီးနဲ့အသေးရရတယ်နော်အသေးရအဲ့လိုပြောလိုက်တော့ဆိုတော့ဒါမှသာပြတ်သွားတော့ဆရာတော့ဒါနောက်နေကြပါဦးဆရာဒါကျွန်တော်ကိုအမြဲနောက်နေကြတယ်ဆိုတော့ကျွန်တော်ရိုးနေတော့ဒီဆရာဆရာတော့ဟုတ်တယ်ဆရာဒီလိုပဲနောက်နေကြဆရာကမင်းသူချစ်တဲ့သူတွေဆိုစရဲနောက်တယ်ဆရာဒီပုံကြီးနဲ့ဟုတ်တယ်အလုံးလုံးနဲ့ဒါအမြဲဆရာတိတိကျကျပြောတာဒါပေမဲ့ပုံမှန်ချိန်လေးဆိုသူတို့ရဲ့ဆရာနေတော့နော်ဆက်ကြတော့ဟုတ်ဒါလားဗာတကယ်တော့သူကမိမှာပါဟုတ်ပါဘူးဟုတ်ကဲ့အဲ့တော့နောက်တယ်ပေါ့နောက်တယ်နော်စိတ်ဆိုးအောင်ဆိုးဆိုးစိတ်ဆိုးလိုက်ပါတော့ဟိုစိတ်ညစ်စိတ်ကဘာဖြစ်နေလဲအဲ့လိုလာမေးဆိုးဆိုးစိတ်ဆိုးလိုက်ပါတော့ပြန်လိုက်လေစိတ်ဆိုးပါဟုတ်ပါ